ကျွန်တော်တို့ရဲ့ပြည်သူ့ကျန်းမာရေးအဖွဲ့ကိုအခုလိုမျိုးတွေ့ရတဲ့အခါမှာအထောက်16ခုနှစ်မေလ20ရက်နေ့အာရီရှေးမြန်မာပိုင်းသတင်းအစီအစဉ်စတင်နေပါပြီခင်ဗျာဒီကနေ့တင်ဆက်ပေးမယ့်သတင်းတွေထဲမှာမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD နဲ့ရှင်းသက်ရှေ့မျိုးဆက်အဖွဲ့တို့ဦးဆောင်ကျင်းပခဲ့တဲ့အကြောင်းကချင်ပြည်နယ်အတွင်းကဆစ်ဘေးဒုက္ခသည်တွေအတွက်လုံခြုံရေးအခြေအနေလုံးမင်းစိုးရင်ရတဲ့အကြောင်း UN OCHA ကထုတ်ပြန်လိုက်တဲ့သတင်းမြန်မာအစိုးရဘော စစ်ဘက်ဆိုင်ရာအရေးယူတန်ခတ်ပိတ်ဆို့မှုတွေကို EU ဥရောပသမဂ္ဂကတက်တန်းတနှစ်ထပ်တိုးလိုက်တဲ့သတင်းဒီသတင်းတွေနဲ့အတူတခြားထိပ်တန်းရောက်နိုင်ငံတကာသတင်းတချို့ကိုလည်းတင်ဆက်ပေးဖို့ရှိပါရခင်ဗျာ အမျိုးသား ဒီမိုကရေစီ အဖွဲ့ချုပ် NLD နဲ့ 88 မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူ့အဖွဲ့စည်းတို့ဦးဆောင်ကျင်းပတဲ့ ဒီ 2008 ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလူထုဟောပြောပွဲတရက်ကိုရန်ကုန်မြို့မှာပထမဦးဆုံးကျင်းပခဲ့ပြီးတော့လူထောင်တောင်းချီတက်ရောက်ခဲ့ကြပါတယ်ဒီကနေ့မနက်ပိုင်းကရန်ကုန်မြို့ဗဟန်းမြို့နယ်ကဘုတ်စိမ်မှအားကစားကွင်းမှာကျင်းပတဲ့ဖွဲ့စည်းပုံပြင်ဆင်ရေးလူထုဟောပြောပွဲမှာအမျိုးသား ဒီမိုကရေစီ အဖွဲ့ချုပ် NLD ဥက္ကဋ္ဌတော်အောင်ဆန်းစုကြည်88မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူ့အဖွဲ့စည်းခေါင်းဆောင်ကိုမင်းကိုနိုင် ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဝင်းမြင့်တို့ကဖွဲ့စည်းပုံအခြေခံဥပဒေပုံမှန်436ပြင်ဆင်သင့်ပုံကိုလူထုကိုဟောပြောခဲ့ကြပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်တဲ့ပုံမှန်436ကိုပြင်ဖို့အတွက်လွှတ်တော်အတွင်းကသာကြိုးပမ်းသွားမှာဖြစ်ကြောင်းနဲ့အဲ့ဒီလိုပြင်ဖို့အတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်သူလူထုထံကလက်မှတ်တွေကောက်ယူသွားမှာဖြစ်တဲ့အကြောင်း NLD ဥက္ကဋ္ဌတော်အောင်ဆန်းစုကြည်ကပြောပါတယ်ပုံမှန်436ကိုပြင်ဆင်ဖို့ဒတိုင်းပြည်လုံးအတိုင်းအတာနဲ့လက်မှတ်တွေကိုလာမယ့်သတင်းပတ်တွေကစလို့နှစ်လနီးပါးကြာကောက်ယူသွားမယ်လို့လည်းသိရပါတယ်မြို့သားဒီမိုကရေစီ အဖွဲ့ချုပ် NLD နဲ့ 88 မျိုးဆက်ငြိမ်းချမ်းရေးနဲ့ပွင့်လင်းလူ့အဖွဲ့စည်းတို့ဦးဆောင်ကျင်းပတဲ့ဒီ 2008 ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလူထုဟောပြောပွဲမှာ 2008 ဖွဲ့စည်းပုံအခြေခံဥပဒေအခန်းစနစ်ပုံမှန်436ပုံမှန်ကွဲကာကြီးပြင်ဆင်ဖို့အတွက်အဓိကတောင်းဆိုခဲ့ကြတာဖြစ်ပါတယ် မြန်မာနိုင်ငံမှာလက်ရှိအနေအထားအရစစ်တပ်ရဲ့သဘောတူညီမှုမရဘဲနဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ဖို့မဖြစ်နိုင်ပါဘူး။ကြံ့ခိုင်ပုံပြိုးရေးပါတီကတစ်ဖက်သက်ကြီးစိုးထားတဲ့လွှတ်တော်ထဲမှာစစ်တပ်ကလည်းအမှတ်425ရာခိုင်နှုန်းရယူထားတာဖြစ်ပါတယ်။ NLD နဲ့88မျိုးဆက်အဖွဲ့တို့ဦးဆောင်ကျင်းပတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလူထုဟောပြောပွဲတွေကိုဒီကနေ့ရန်ကုန်မြို့မှာကျင်းပခဲ့သလိုမနက်ဖြန်မှာလည်းမန္တလေးမြို့မှာကျင်းပဖို့ရှိနေတဲ့ကြောင်းသိရပါတယ်ခင်ဗျာ။ ကချင်ပြည်နယ်မှာမြန်မာစစ်တပ်နဲ့ KIO ကချင်လွတ်မြောက်ရေးအဖွဲ့တို့ဖြစ်ပွားခဲ့တဲ့တိုက်ပွဲဒေသတွေမှာအရက်သားတွေထောင်ထဲချီပြီးတော့ပိတ်မိနေပြီးသူတို့အတွက်အထူးစိုးရိမ်မကင်းဖြစ်ရတယ်လို့လူသားချင်းစာနာမှုဆိုင်ရာအဖွဲ့စည်းတွေကပြောကြားတဲ့အကြောင်း UNOCHA ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးမှုရုံးကမနေ့ကထုတ်ပြန်ကြေညာလိုက်ပါတယ်။ကချင်ဒေသမှာပြီးခဲ့တဲ့ဧပြီလကထပ်မံဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့် ချင်းပြည်နယ်တောင်ပိုင်းမှာရှိတဲ့ဒုက္ခသည်စခန်းတွေမှာလူ3000နီးပါးလောက်ထပ်မံထွက်ပြေးခိုလုံခဲ့ကြတယ်လို့လည်း UNOCHA အဖွဲ့ကပြောပါတယ်။အဲ့ဒီဒေသတွေမှာအခြေအနေတွေဟာအခုတနေ့တခြားပုံမှန်ဆိုးရွားလာနေပြီးတော့ဒေသခံတိုင်းရင်းသားတွေအတွက်လည်းလုံခြုံရေးအခြေအနေအလွန်မင်းဆိုးရင်စရာကောင်းတဲ့အနေအထားမှာရှိနေတယ်လို့ UNOCHA ကပြောပါတယ်။ကုလသမဂ္ဂအနေနဲ့လည်းဒီIDB လို့ခေါ်တဲ့ပြည်တွင်းရွှေ့ပြောင်းဒုက္ခသည်တွေကိုအကူအညီတွေပေးနိုင်ဖို့အတွက်ဆက်လက်ဆောင်ရွက်နေတယ်လို့လည်းသိရပါတယ်။ ပြီးခဲ့တဲ့ 2018ခုနှစ်ကစပြီးတော့အစိုးရနဲ့ KIO တို့ကြားအပြစ်ခတ်ရစဲရေးသဘောတူညီချက်ပြတ်ပြားသွားပြီးတဲ့နောက်ကချင်ပြည်နယ်မှာပြည်ပခန့်တွေဆက်ဖြစ်ပြီးတော့နေရက်ဆုံးခွာထွက်ပြေးနေရသူတသိန်းကျော်လောက်ရှိတယ်လို့လည်းသိရပါတယ်ခင်ဗျာ။ ဥရောပသမဂ္ဂ EU ကမြန်မာနိုင်ငံပေါ်စစ်ဘက်ဆိုင်ရာအရေးယူပိတ်ဆို့တန်ခတ်ထားတဲ့တပ်တန်းဟာဒီအေဘီလာကုန်မှာကုန်ဆုံးခဲ့ပြီးတော့နောက်ထပ်တပ်တန်းတစ်နှစ်ထပ်မံတွန်းမြင့်ထားကြောင်း ဥရောပသမဂ္ဂရဲ့ဆုံးဖြတ်ချက်စာရွက်စာတမ်းတွေမှာဖော်ပြထားကြောင်းသိရပါတယ်။အခုဆုံးဖြတ်ချက်အသစ်ကို ABLA အလဲပိုင်းအတွင်းက EU ဥရောပသမဂ္ဂရဲ့နိုင်ငံသားရေးနဲ့လုံခြုံရေးဆိုင်ရာမူဝါဒရေးရာအကြီးအကဲကက်သရင်းအက်ရှ်တန်နဲ့ဥရောပကော်မရှင်ဒုတိယအကြီးအကဲယုံတို့ကနေအတည်ပြုခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ EU ဥရောပသမဂ္ဂကောင်စီရဲ့ဆုံးဖြတ်ချက်စာရွက်စာတမ်းတွေမှာဖော်ပြထားကြရဒီစစ်ဘက်ရေးရာတင်ပို့မှုတွေကို 2015 ခုနှစ် ABLA 30 ရက်နေ့အထိ တားမြစ်ထားတယ်လို့ဖော်ပြထားပြီးတော့ဒီဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့ပြန်လည်သုံးသပ်မှုပြုနိုင်ကြောင်းထပ်မံတက်တန်းတိုးနိုင်တယ်လို့သင်းတော်သလိုပြင်ဆင်ပြောင်းလဲနိုင်တယ်လို့လည်းရေးသားဖော်ပြထားတဲ့အကြောင်း VOA သတင်းတရမှာဖော်ပြထားပါတယ်ဒီသတင်းပတ်အတွင်းမှာပဲအမေရိကန်သမ္မတဥပမာကလည်းအမေရိကန်ကုမ္ပဏီတွေအနေနဲ့မြန်မာစစ်တပ်နဲ့တွဲပြီးတော့စီးပွားရေးရင်းနှီးမြှုပ်နှံမှုတွေမလုပ်ဖို့ပိတ်ပင်တားမြစ်ထားတဲ့အမိန့်ကိုနောက်ထပ်တက်တန်းတစ်နှစ်တိုးလိုက်ပါတယ်ခင်ဗျာ အိန္ဒိယနိုင်ငံမှာကျင်းပပြည်စည်းသွားပြီဖြစ်တဲ့လွှတ်တော်ရွေးကောက်ပွဲတွေမှာဟိန္ဒူအမျိုးသားရေးဝါဒီမစ္စတာနာရန္ဒရာမိုဒီဦးဆောင်တဲ့အစိုးရအတိုက်ခံ BJP ပါတီကအပြတ်အသတ်အနိုင်ရသွားပါလေ။
When you jump in Ganeja, somewhere domedy, Mr. Modi, Usane, BJB party in the net, Daha, India, and Muda Congress party go, Nitonze, Dremal, Pramazon, Champion, Piata, Nayatuagale, Pibare. Dignes and Nima, New Delhi Murago, Yaulagre, when you jump in Mr. Narendra Modi go, to go talk and rega, Lanry, Wayambido, Chozo Gejavare. A cool Nayala, Mr. Modi, ha, Manega, time you go, Minkum Pio Yamaro, Nanga, yes, CY Chene, Piancana, or Low Pibame. ပြည်သူပြည်သားအလုံးကိုသူနဲ့အတူလက်တွဲခေါ်သွားပါမယ်တိုင်းပြည်ထူထောင်ရေးအတွက်လူလူတရလုံးနဲ့သွေးတသားတဲ့ဆောင်ရွက်ရေးဟာကျွန်တော်ရဲ့တာဝန်ပါပဲပြည်သူပြည်သားအလုံးကျွန်တော်နဲ့အတူရှေ့သို့ခြေတက်ကြပါစို့လို့ပြောသွားပါတယ်ဟိန္ဒူအမျိုးသားရေးဝါဒီဖြစ်တဲ့ဒီနရန္ဒရာမိုဒီအာနာရလာတဲ့အတွက်ပြည်တွင်းမှာလည်းမွတ်စလင်နဲ့တခြားလူနည်းစုတွေကသူအာနာရလာတာကိုစိုးရိမ်နဲ့အပိုင်းတွေရှိတ
Impuro go lie out lepepo pick or gebare. Laru where Pakistan Winijo Nawas Sheriff Gale, Menega Posa Gombusa got Biochaye, Pakistan go lie out lepepo pick jagage of the hour, Kmia. Nigeria nange a shame out chema, a yen laga, Jondule Nea Jogo, Pansi Dore, Bogu Haran, the Bon Puego. Bello kind of song, Lesurago, Nigeria, Tamara, Coglek, Jonathan, the chat did that ring consonant with Pintenang and Parimu Madigne, Swinijama Pidelo, Tiawari. Pintet Tamara, Francois Olanga, season Bido, Jempa, Bida, Di Lono, Saya, Siwe, Puego, Nigeria, Nanga, Indigen, Pijare, Benin, Cameron, Nigeria, Chad, Nanga, Nuya, Tamara, Rile, Tayama, Pibare. American, Uyoba, Tamaga, being Britain, Nangangale, Kuzle, Led, Tayamelo, Usaya, Chow, Vioe, Drentiama, Pobia, Tawari. Nigeria nangang a Boko Haram Pueha, Ebila Sleyanimawe, Chandule, Nea, Kunasa, Chayago, Pansi, Kosong, Twagera, Pipare, Boko Haram Pue Gonsonga, Suyaga, Pantare, Truye, Puedarigo, Pian Lumapimachin, D. Chandule Gule, Lupimam, Hobulo, Pure Tower, Kmah.